လူကားဝင်မှုေလွဲဆိုတော့ညီမကတော့ဟိုဆပရေးဘူးတွေပါလဲဆောင်သားဗောနော်ဒါအေကိုဟောပါတယ်အဲ့ဒါဆိုဖြန်းပိုးတည်ရယ်ဆိုတော့အဲ့လိုရိဆောင်ထားတယ်ပြီးရင်ဟိုဘယ်လိုပဲတွားတွားမတ်တက်တယ်အဲ့လိုတိတ်ချဂယုဆိုင်တယ်ဗောနော်အတော်လာဆင်ကျင်တယ်လူပြန်ရဲ့နေရီရှောင်းတယ်အဲဒါမှမဟုတ်အခုပြောရတော့ second wave ကတိတ်တော့အရန်ပိုးอ่ะမပြင်းဦးလို့ပြောရယ်အာပြောဟိုလက္ခဏာကြီးလဲအရန်မပြင်းဦးပြောတော့အရန်လဲမစိုးရင်ကြပါနည်းလို့ညီမဟိုနေ့ကတော့ဟိုအလှူလေးတွားလှုပ်ဖြစ်တယ်ဗောနော်အလှူဒီ ဒီစစ်ပေးชောင်นี่ป้ออดิกาสစ်ပေးชောင်นี่ကိုโปตัสเซบงนี่แหละไอ้มาเจอลูเรสุบีนี่จ้าอ่ะสอพ้งจ้าไอ้มาเปลี่ยนหมู่โปตัสเซริเนี่ยพี่ญาติมาโหป้อเนาะซ่าต๊อกเสียญาติเนี่ยหลู่ဖြစ်ပါတယ်ဟုတ်แก่ใส่มาก้าวတော့ผิดတယ်ซะซ่าไปတော့ damage กูยาไมค์เนาะโหเฉยนี่ตลอดก้าวว้าบีลูจ้าเลยเสียห่วงบ่วะลูเลยนะป้อเนาะโหบ่รู้ป่ะมั้ยยอ่าญาติอ่ะโหตึกลักษณะแล้วไม่ซိုးจ้าတော့เตะโชตลอดเมียๆเอลุซอโหกูยาบายเนเนเฉยนี่ก้าวล่ะซอแล้วเปลี่ยน2วันตามีบาได้หอบญาติเอ่อตายดียะไค labu miss dey ပြိုင်ဖို့ miss ပြိုင်ဖို့တယ်အဲ့ဒီတခုတော့ရှိရပြင်းအဲ့ဒါပဲရှိပူပါတယ်အခုဆိုရင်တော့ဒါငယ်သေးရလဲပါဘောနော်တိတ်ကို့လူမျိုးပေါ့မလုပေးနိုင်တရားအခုနောက်ပိုင်းတော့တဖြည်းဖြည်းအလူအတန်းတွေလဲလုဖြစ်လာတယ်ကိုဝင်ွေလေးရှိလာတော့နောက်ပိုင်းဆိုလဲဒီထက်ပိုပြီးရောဘောနော်ကိုဒီကို့လူမျိုးမှာမဟုတ်ပါဘူးဒီကိုဒီမှာလိုအပ်နေတဲ့ဒီနောက်တိုင်းရင်သားလူမျိုးဆိုလဲအကူကြီးပါပါဟောညီမအမေအရအစားညီမလူဖို့တော့ညီမအမေစုံစမ်းတာစုံစမ်းတော့ a foundation ညီမတိ <soever> ု <Advent> <quiet> ့ကိ <eches> yeah ုပ <XP et on water> ြောပါတော့ဆေးပုံးတွေလှူဖို့အရန်လိုနေရတဲ့အိမ်ပံမှာဆေးရဆက်တွေတော့လူရဒါပေမဲ့အဲ့ဆက်ရှိပေမဲ့ပိုးတဲ့ဆေးပုံးအရေတွေကလိုနေရပါတော့လိုနေဆိုအာညီမလှူဖို့မနိုင်ငယ်အစီအစဉ်မရှိသေးဘူးပေါ့နောက်ပတ်လောက်မှလှူမယ်ဆိုတာတို့ကမနဲ့ပြန်လိုနေပြီတဲ့ပို့ဖို့တဲ့အလှူရှင်မရှိဘူးဆိုတာနဲ့အာချစ်ချင်းညီမလည်းလှူလိုက်တာဝမ်းသာပြီတော့တကယ်လိုအပ်တာကိုလှူရတဲ့အတွက်ပို့ပြီးဝမ်းသာပါတော့ကိုလှူတာကိုကပို့နေတာတော့အဲ့လိုမျိုးသုံးဖို့ဝေးမှာဖြစ်မှာလေကြောက်တယ်အခုကြာတကယ်အရန်အရေးကြီးလိုအပ်နေတဲ့အချိန်မှာကို လိုกุญญีไปละอ่ะซอปูပြီးတော့เปาะຫມीပါฮะถ้าโกดีหลูမျိုးซออ่ะถ้าမြန်မာတိုင်းနိုင်ငံလုံးမှာလူမျိုးကြီးအလုံးစုနေอ่ะซอถ้าโกหลูမျိုးတစ်คู่ဖြစ်ရင်โกอ่ะ တို့မျိုးလို့မခွဲနေရဲနဲ့ဒါအကုန်လုံးပေါ့เนาะဖေမအကူညီတင်มาရဲဒါအခုဆိုလဲတင်มาဒီရခိုင်မဟုတ်ဘူးရခိုင်ဖြစ်လဲနောက်လူမျိုးရေလဲလှူကြပဲပေါ့เนาะအဲ့ဒါဘာမလို့ဟိုအငင်းနေလဲမပွားနေကြပါလဲလို့မဟုတ်ပြောချင်ပါရဲဟုတ်တယ်ဟိုနေရဆိုညီမကကွာ 4G ရအောင်ပြောလိုက်တာညီမကလဲတကယ်ဟိုအဲ့တောင်းကခုနောက်ဘယ်လို ਨੇ ပြန်ရနေပြီကြရဲအဲ့တောင်းကတကယ်ဟို 2G ပဲရလိုက်တာလဲအဲ့တောင်းကဆိုရခိုင်ဘက်ကပြန်ွားရဲကိုအတိမောင်လေးပါလဲဆိုလဲတို့လိုင်းရမှာတက်ရတာတို့ဘာတို့အဲ့လိုကြီးကြတင်မှာတို့ဘတ်ဒီ အဲ့လိုဆိုကွာလေတကယ်အဲ့လိုပြန်ရစေချင်တယ်လို့ကိုကလည်းတကယ်တော့အဲ့ဒီနိုင်ငဲเจ้าလိုလည်းညီမလည်းတိတ်နာမလှေပါဘူးငယ်သေးရလည်းပါအဲ့တော့တကယ်လေရရစေချင်လို့ရရစေချင်တယ်ပဲပြောလိုက်တာညီမကဘာဆိုင်မှလည်းမရှိဘူးနိုင်ငဲအဲ့လိုကို့လူမျိုးကဒီလိုလိုဆိုကိုကအဲ့လိုဒီလိုအစွန်ရောက်ကြီးလည်းမဖြစ်ဘူးညီမကတော့တိတ်ပြီးအဲ့လိုရိစိတ်ကြီးမရှိပါဘူးဟောရှိရဲရှိရဲဆိုအားလေဟိုအဲ့နည်းဆိုညီမအေးဟိုဟာသူတို့ပြောချာပြောဆိုတာသူတို့ညီမတို့ပြောတာသူတို့အချင်းချင်းဖြစ်နေကြတယောက်နဲ့တယောက်အဲ့လိုဖြစ်နေရတွေ့ရပါတော့နော် ကျိုးကွန်မန်ညီမဆိုအဲ့လိုတွေ့လေကတိကောင်းလို့ဖြစ်ပေမဲ့အော်သူတို့လည်းဒီနေ့ကြတော့မားလဲသွားမှာပါဗျာနော်ဒါပြောမှဆိုတော့လူမျိုးတစ်ခုနဲ့တစ်ခုအဲ့လိုမျိုးပေါ့ဟိုငင်းချင်းချင်းစစ်စစ်လုံးသူတို့ကတော့ဒါရခိုင်နေရမှားတယ်ဗာညာအဲ့လိုပြောကြပါဗျာနော်တချို့ကြတော့လေဒါပေမဲ့အခုလိုဒီလူမျိုးဒုက္ခတွေရောက်နေတဲ့အချိန်မှာဆိုတော့အဲ့လိုတူမားရယ်ကိုမားတယ်လို့ဟိုမကြည့်နေပြန်တယ်ဗျာနော်အတန်းတိုင်ဆုံးတယောက်နဲ့တယောက်ကုညီဖေးမားတဲ့အ ጋ ကလေးလေးအဲ့လိုလေးပြောနေရပိုအကောင်းဝင်လို့ထင်ပါတယ်ဟုတ်ဗာရီလုံးဖြစ်နေလဲဆိုတော့စတေရုံးမှာညီမက ဒီအနုပညာတွေပဲလုံးဖြစ်နေပါပါတော့ဓပ်ပုံကြီးရိုက်ဖြစ်တယ်ရိုက်ဖြစ်တယ်ဆိုတော့ညီမဘယ်တော်တော်မတ်တက်ပါဒါလည်းဖြေတုံးခြွထားပါဒါမျိုးတည်ပြောပြီးတော့ဟိုဘယ်လိုရိုက်ဖြစ်လဲဆိုတော့အဲ့လိုလူရှင်တဲ့နေရာတို့ဒီမှာအိမ်နာကပတ်ဝင်နေတဲ့အဲ့လိုတွေမှဓပ်ပုံလေးရိုက်ဖြစ်တယ်ဗောနော်ညီမဒီပုံလေးတင်မှုအတွက်အဲ့လောက်ပါပဲပြီးရင်အစိုးရတင်တဲ့ပါတယ်ဟုတ်ညီမ ဆိ hmm. ုတနေတတ်နေဂီတာမိမတတ်နေပါဟုတ်ညီမတော့ vocal training တတ်နေပါ vocal training ဒီအတန်ကောင်းအောင်လေ့ကျင့်နေတယ်ဘလို့စိုတတ်အောင်ဗောနော်အဲ့ဒါအဓိကသင်နေပါရေဟုတ်ညီမတော့အကောင်ွယ်အစုံလားတောင်းနေအရင်ကတောအခုကတောအင်္ဂလိပ်သချင်းတွေပို့ပြီးနားထောင်တာများပါတယ်ညီမဟုတ် beyond zero ဘာလို့သချင်းတွေဗောနော်တို့သချင်းတွေပြီးရင်ဂျေလိုလိုလေးအရင်ဒီညီမငယ်ငယ်ရရလေးကတို့ကြိုက်တာဆိုညီမတို့တို့အတန်မျိုးတွေဗောနော်အဲ့ဒီတို့အတန်မျိုးတွေလိုက်ပြီးတော့ 路捡，你都捡，那时候都都收网收你都放假，都收路线，大是下雨弄完，都都放假完。 เน็นนาတော့ရှိရပါတော့နော်ကိုကဒီဟိုညီမဆိုပို့ဆိုရဲစေချောင်းကလည်းဒီနှစ်အကြိမ်တက်ရတဲ့အကြောင်းဖြစ်တဲ့အတွက်ကြောင့်မလို့ဟိုနင့်နာရဲဆိုတာဘွဲရဖို့နောက်ကျရတယ်ဒီမှာကိုစာတင်နှစ်နေနောက်ကျသွားတယ်။အဲ့လိုအချိန်မှာတော့ကိုကဟိုအကျိုးရှိတာဘက်ကိုရအောင်ယူနိုင်ရတာပါတော့နော်ညီမဆိုလည်းဒီလိုမျိုးကြောင်းပိတ်တော့အနုပညာတွေပိုလုံးဖြစ်သွားတယ်။အခုဆိုတင်နန်းတွေပါကိုတက်ချင်နေအဲဒီအဆိုးတွေပါလုံးဖြစ်တယ်ဒီမှာကိုကဟိုနောက်ပိုင်းဆိုလည်းအဲ့လိုမျိုးပါနော်ဒီဒီနှစ်မှာဒီကြောင်းပိတ်သွားလို့လည်းအဆိုးလုံးဖြစ်သွားပါတယ်ညီမတ နေရပါလေထော်ထော်လှုပ်ဖြစ် ਆ ပါပဲဗောနအဲ့ဒါမျိုးဒီနောက်လူတွေလည်းပေါ့နော်ဒီလူငယ်တွေလည်းဟိုအဲ့လိုမျိုးကိုကဒီကျောင်းပရမအကျိုးရှိတာကိုပြန်ပြီးတော့ယူတတ်ရမယ်ပေါ့နော်ဒီကျောင်းစာမဟုတ်ပဲနဲ့ကိုဘာသာနာပါတခုခုပေါ့ဟော